ဝန်တလုံးကောင်းရင်ကောင်းမခဲနိုင်ဆိုတဲ့ဆိုယိုးစကားရှိထားတာမဟုတ်ဝန်ကောင်းဝန်မှန်ဖို့ဘာတွေလုပ်သင့်ပါလဲဝန်ခဏခဏချုပ်ရင်နောက်ဆက်တွဲဆိုဂျိုဘာတွေဖြစ်လာနိုင်ပါလဲဝန်ပြက်ဝန်လျှောဖြစ်ကြတာကရောဘာကြောင့်ပါလဲတခါလူတွေမှာအဖြစ်များတဲ့ဥမာကြီးကင်ဆာရဲ့ရှေ့ပြေးလက္ခဏာတွေကဘာတွေပါလဲဒီအကြောင်းတွေကို UK နိုင်ငံကအသေးအစာအိမ်ဥလန်းကျောင်းနဲ့အထွေထွေယောဂအထုကုဆရာဝန်ကြီးဒေါက်တာဆွစုမြတ်က BBC ရဲ့ကျန်းမာရေးရာ Health Matters အစီအစဉ်မှာရှင်းပြပေးမှာပါကျွန်မကတည်တာနေပါဒီတော့ဒေါက်တာဆွစုမြတ်ရေဝန်ကောင်းဝန်မှန်ဖို့ဝန်တလုံးကောင်းဖို့ကဘယ်လောက်အရေးကြီးပါလဲဒီဝန်တလုံးကောင်းကောင်းမခဲဆိုတဲ့စကားမမတို့ပေါ့မျိုးစင်မျိုးဆက်ဘိုးစင်ပုံဆက်တည်လာခဲ့တယ်နောက်တစ်ခုကအမတို့မှာမှန်လေးမှန်ဆိုတာရှိတယ်လေပမာမှာဟိုမှန်လေးမှန်ရှိတဲ့လူကကျမ်းပါတယ်စီးကွန်းလေးသွေးပေါ့နော်အဲ့ထက်မှမှဒီအစလန်းချောင်းနဲ့ဆိုင်တဲ့ဟာဒီဝမ်းနဲ့လေးပေါ့ဟုတ်တယ်မလားအဲ့ဒါမှန်မှလည်းလူကကျမ်းပါမှာပေါ့နော်ဒါကကိုယ့်ရဲ့ရိုးရာအစဉ်ဆက်ပြောခဲ့တာဒါပေမဲ့ဒီအစလန်းချောင်းနဲ့ပတ်သက်တာလေ့လာတဲ့အခါမှာဒီအုံနှောက်မှာရှိတဲ့အာယုံကြောတွေလိုပဲဟိုအစလန်းချောင်းမှာလည်းဒီအာယုံခံတဲ့ cell တွေအများကြီးတောက်လျှောက်ရှိတယ်ဒီအနောက်တိုင်းမှာဆိုလို့ရှိရင်ဒီအစာလန်းချောင်းကြီးကိုသူတို့ကအဒုတိယအုံနှောက်လို့တောင်မှသူတို့ကတင်စားပြီးတော့ပြောကြတယ်အဲအဲ့ဒီအပြင်မှာအစာလန်းချောင်းကိုဖွဲ့စည်းထားတဲ့ဟိုစာပေါ့နော်အစာလန်းချောင်းဆိုတာပြွန်ကြီးတစ်ခုပဲပေါ့အဲ့ဒီပြွန်ကဟိုကြွက်သားနှစ်မျိုးပေါ့နော်အဓိကဟိုပက်ပက်လဲသွားနေတဲ့ကြွက်သားနဲ့အရှည်လိုက်သွားနေတဲ့ကြွက်သားတွေနဲ့ပေါင်းပြီးတဲ့ခါကျတော့မှအခုပုံမှန်တောက်လျှောက်ကြီးလှုပ်နေအောင်ဟိုစာအပိုက်ကြီးတစ်ခုလိုမျိုးလှုပ်ထားတာအဲ့ဒီထက်မှမှဘာတွေရှိလဲဆိုရင်ဂဒေပေါင်းများစွာဘက်တီးရီးယားပိုးတွေနေကြတာဟိုဘက်တီးရီးယားပိုးဆိုလို့တော့လည်းတော့ဒီဟာတွေကိုယောဂါရှိစေတဲ့ဟာတွေသွားမမြင်နဲ့ဒီဘက်တီးရီးယားတွေကကိုယ့်ကိုကုပေးနေတာကိုယ့်ရဲ့ immune system ကို build up လုပ်ဖို့လုပ်ပေးတယ်အစာခြေတဲ့စနစ်မှာကုပေးတယ်အဝစားပေါ့အာဟာရတွေတနည်းအားနဲ့တနည်းအောင်သဲဖို့သူတို့လုပ်ပေးတယ်။နောက်ဒီအစာဒီကအထက်မှာချစ်ဖြတ်ပြီးတဲ့ခါကျရင်ပျော့ပျော့လေးနဲ့ပုံမှန်သွားအောင်သူတို့ကလုပ်ပေးတယ်။အဲအဲ့လိုမျိုးလုပ်ပေးတဲ့အဲ့ဒီအကုံအပေါင်းစုကြီးကနေပြီးတော့မှဟိုတနေ့တနေ့ပေါ့နော်အမတို့စားလိုက်တဲ့အစာကနေပြီးတော့ဝင်းထွက်သွားတဲ့အချိန်အထိဟိုကပေါ့24နာရီကနေ36နာရီလောက်အထိဒီ process ကြီးကဖြစ်ပြီးတော့မှဝင်းမှန်တဲ့လူတယောက်ဆိုပြီးတော့ဖြစ်လာတာအဲ့တော့ဝင်းမှန်ဖို့ဆိုတာအားလုံးပေါ့နော်ဟိုကိုယ့်ရဲ့ immune system ကောင်းဖို့ရောကိုယ်စိတ်ကြည်လင်နေဖို့ရောတနေ့တူကအလုပ်တွေတက်တက်ကြွားကြွားလုပ်နိုင်မဲ့အာဟာရတွေရဖို့ရောအကုန်လုံးကအဲ့ဒီပုံမှာမူတည်ရတာဆိုတော့ဝင်းမှန်နေဖို့ကဟိုအင်မတန်မှကိုယ်ပဲလူတယောက်အတွက်အရေးကြီးပါတယ်ဟုတ်ကဲ့ဝန်သွားတာတွေကတယောက်နဲ့တယောက်မတူကြဘူးတချို့တွေကတည့်ရက်ထဲမှာ3-4ခါသွားတယ်တချို့ကလည်းဟိုနှစ်ရက်နေမှာတစ်ခါသွားတာမျိုးတွေရှိတယ်အဲ့တော့ဝန်ခဏခဏချုပ်တက်ရင်ရောဟိုဘလို့နောက်ဆက်တွဲဆိုးကျိုးတွေဖြစ်လာနိုင်ပါလဲဝန်ချုပ်တယ်ဆိုတဲ့နေရာမှာဟိုကိုကနေ့တိုင်းမှန်မှန်သွားနေတဲ့လူတယောက်ကမသွားဘူးပေါ့နော်ခါတိုင်းလူမှန်မှန်မသွားဘူးတပတ်ကို3ခါတောင်မသွားဘူးဆိုလို့ရှိရင်အော်အမတို့ကဝင်းချုပ်တယ်လို့ပြောလို့ရတယ်အဲတစ်ချိန်တည်းမှာပဲနေ့တိုင်းမှန်မှန်သွားတယ်ဒါပေမဲ့အကြောက်ခဲစီလေးလို့တေးသေးလေးပဲထွက်လာမယ်ဆိုလို့ရှိရင်လေအဲအဲ့ဒါကလည်းဝင်းချုပ်တယ်လို့ပြောလို့ရမယ်အဝင်းချုပ်လာရင်ဒါခံစားမဲ့ဟာတွေကဘိုက်ကနာလာမယ်ဟိုအစာကလည်းမစားခြင်းဖြစ်မယ်တချို့တွေဆိုရင်အန္တရာယ်တို့ဘာလို့ဖြစ်မယ်ပေါ့နော်ဘလောက်ထိချုပ်လဲဆိုတဲ့ပုံမှန်မူတည်တယ်အဲ့လိုပြောတဲ့အခါမှာဆိုရင်တစ်ခါထပ်ပြောချင်တာကဘာကြောင့်ဝင်းချုပ်ရလဲဆိုတဲ့အကြောင်းကလည်းရှိသေးတယ်။တော့ပုံမှန်ဆိုလို့ရှိရင်အလုပ်တွေအများများနေတယ်အစားအသောက်လည်းမှန်မှန်မစားဘူး။ဒါမှမဟုတ်လည်းအိမ်ယာထဲမှာလဲနေမယ်ဒီလိုလူမျိုးတွေကဆိုလို့ရှိရင်ဝင်းရချုပ်မှာပဲ။နောက်တစ်ခုကအုံနှောက်အာယုံကြောယောဂါခံစားနေရတဲ့လူဆိုရင်လည်းဟိုအခုနကအမပြောထားတယ်မလားဒီအုံနှောက်နဲ့စာလန်းချောင်းနဲ့အာယုံကြောတွေကဆက်နေတယ်ဆိုတဲ့ခါကျတော့အုံနှောက်မှာနှေးတယ်လို့ပဲအာယုံကြောတွေကလည်းနှေးတယ်အဲ့လိုလူမျိုးတွေကလည်းဝင်းချုပ်မှာအဲနောက်ဆေးတွေပေါ့နော်ဆေးတော်တော်များများဝင်းချုပ်စေတယ်အဲသွေးတိုးဆေးအကိုက်ခဲပျောက်ဆေးအထူးသဖြင့်ပေါ့ဘိန်းပါတဲ့အကိုက်ခဲပျောက်ဆေးတွေပေါ့ကိုဒင်းတို့မော်ဖီးတို့ထရမဒေါတို့အဲ့ဒါဆိုရင်တော်တော်လေးဝင်းချုပ်တယ်အဲ့လိုဝင်းချုပ်တဲ့လူတွေကြတော့ကြာတဲ့ခါကျရင်သူတို့ရဲ့အစာလမ်းချောင်းကအရွေးရှာမှုမရှိတော့ဘူးအဲ့ခါကျတော့နောက်ဆက်တွဲ program တွေကဒီဘိုက်ကြီးကဲပြီးတော့သူတို့မစားနိုင်မတောက်နိုင်နဲ့သူတို့ကျန်းမာရေးကပိုကျလာပြီးတော့တခြားနောက်ဆက်တွဲတွေကလည်းအများကြီးဖြစ်နိုင်တယ်ဒါကဝင်းချုပ်လို့ဖြစ်တဲ့ပြဿနာပေါ့နော်အဲ့တော့တကယ်လို့များဟိုဝန်းလျှောတဲ့
yoga ဖြစ်လာပြီဆိုရင် one shot လာပြီဆိုလို့ရှိရင်ဘယ်လောက်ထိတတိထားဖို့လိုပါလဲဘယ်လောက်ထိစိုးရင်ရပါလဲโอเคဟိုလူတိုင်းလူလူကတော့လေဘဝမှာပေါ့ဝင်းပြက်ဝင်းရှော့ကတော့အနည်းနဲ့အများတော့ဖြစ်ဖူးကြတာကြီးပဲဟိုအထူးသဖြင့်ဟိုစားပါမတို့ဗမာပြည်မှာဆိုရင်မဖြစ်တတ်လို့အရှိမတော်မဟုတ်ဘူးဟိုအဲ့ခါမှာလည်းအမျိုးမျိုးရှိတာပေါ့နော်တချို့ကအစာစိတ်ဖြစ်တာပေါ့စားတဲ့အစာနဲ့မတည့်တာတို့ဘာလို့မှရှော့တာပေါ့နော်တချို့ကြတော့လေယောဂပိုးတွေကအစာထဲမှာပါလာတာတို့အဲ့ဒီဘိုက်ထဲကိုရောက်သွားပြီးတဲ့ခါကျရင်မှဝင်းရှော့တာဖြစ်တာပေါ့နော်အရေးကြီးတာလေးတကူကတော့ကာလဝင်ယောဂပေါ့နော်အဲ့ဒါအမတို့ကလေးဘွားတုန်းကတော့ဒါကဖြစ်တယ်ဆိုလို့ရှိရင်တမျိုးလုံးလို့လို့ပဲကူကူပြီးတော့အသေးပြောက်လဲအရန်များတယ်အဲ့ယောဂပိုးလေးကဘိုက်သေးကိုဝင်သွားတာနဲ့သူတို့ကနှစ်နာရီကနေ6နာရီအတွင်းမှာကိုယ်ခန္ဓာကိုယ်ထဲကရေဓာတ်တွေရောစားဓာတ်တွေရောချက်ချင်းအများကြီးပဲယူသွားတာယူသွားတာဆိုတော့ကိုယ်ကအချိန်မီမကုဘူးဆိုလို့ရှိရင်ဒါအချိန်မီဒီရေတွေစားတွေပြန်ဖြစ်နိုင်လို့ဆိုလို့ရှိရင်လူကသေးတယ်။ဒါပေမဲ့နောက်ပိုင်းကျတဲ့ခါကျတော့ဒီကာကွယ်ဆေးတွေပေါ်လာတဲ့ခါကျရင်ဒါကတော့မဖြစ်တော့ဘူး။ဒါပေမဲ့လည်းအခုချိန်ထိတချို့နေရာတွေမှာဒီလိုမျိုးပေါ့နော်ယောဂပြန့်ပွားတာဖြစ်နိုင်နေတုန်းပဲ။ဒါကတိတ်ဆိုးတဲ့ဟာမျိုးပေါ့။ဈာထဲမှာတိတ်မဆိုးပဲနဲ့တာမန်ယောဂပိုးတွေကနေအီကိုလိုက်လို့ယောဂပိုးတို့ကံပိုင်လို့ဘက်တက်လို့မျိုးတို့အစားအသောက်သေးချာတန်တန်ရှင်းရှင်းမပြင်းစင်ရင်စားစားတွေကောင်းကောင်းမချက်ဘူးဆိုလို့ရှိရင်အဲ့ဒီယောဂပိုးတွေကလည်းပါလာနိုင်တယ်အပုံမှန်အဖြစ်တော့အဲ့ဒီပါလာတဲ့ယောဂပိုးတွေဗိုင်းရပること့စ်တွေကြောင့်မလို့ဝင်းရှောင်းရင်တော့၄-၅ရက်အတွင်းမှာပုံမှန်အဖြစ်ကတော့ပြန်ကောင်းတယ်ဟိုဒါကလည်းဖြစ်နိုင်တာတမျိုးပေါ့လေနောက်တစ်ခုကဝင်းသွားရင်သွေးပါပြီးတော့ဝင်းကိုအချိန်များစွာသွားတဲ့ယောဂပိုးမျိုးစားတွေလည်းရှိတယ်အဲ့ဒါဆိုရင်အမတို့ကဒီစင်ထရီလို့ခေါ်မှာပေါ့နော်ဝင်းကြိုက်တာပေါ့ဟလားဝင်းကြိုက်တယ်ဆိုတော့အဲ့ဒီဗမာပြည်မှာဆိုလို့ရှိရင်အမီဘာပိုးလည်းဖြစ်နိုင်တယ်နောက်တိုက်ဖိုက်ဆိုရင်လည်းဖြစ်နိုင်တယ်တခြားတိုက်ဖိုက်နဲ့လားတန်တူတဲ့တိုက်ဖိုက်ကိုဖြစ်စေနိုင်တဲ့ဘက်တီးရီးယားနဲ့အလားတန်တူတဲ့ဘက်တီးရီးယားတွေကြောင့်မလို့လဲဝင်းကြိုက်တာဖြစ်နိုင်တယ်အခါကျရင်လူကတော်တော်နေမကောင်းနေဖြစ်ပြီးတော့ဒါနောက်ပိုင်းကျတော့ဆော့စီအချိန်မှမကူရင်အသက်အန္တရာယ်ဆိုးရင်ရတဲ့အထိဖြစ်နိုင်တယ်ဒါကယောဂပိုးချောက်ဖြစ်တဲ့အပိုင်းပေါ့နောက်ဖြစ်နိုင်တဲ့ဟာတွေကဆေးတွေကြောင့်မလို့ပေါ့နော်တချို့ဆေးတွေကဝင်းလျှော့စီတယ်တချို့လူတွေကလည်းကိုယ်လေးချိန်လျှော့ချင်တော့ဝင်းပျော့တဲ့ဆေးတွေကိုတောက်ကြတဲ့လူတွေမျိုးလည်းရှိတယ်အဲ့လိုတွေကြောင့်မလို့လည်းဝင်းလျှော့နိုင်တယ်တချို့ကင်ဆာယောဂါတွေတချို့စီချိုယောဂရှိတဲ့လူတွေလည်းဝင်းပြက်ပြီးတော့ဝင်းပုံမမှန်ပဲနဲ့လျှော့ပြီးတော့လာနိုင်တဲ့ဟာတွေလည်းရှိတယ်အဲ့တော့အဲ့လိုမျိုးအကြာချီတောက်လျှော့တပတ်တနေ့ကို3-4ခါထိပို့သွားနိုင်မယ်ဆိုလို့ရှိရင်တော့သေးချာစစ်ကြည့်ဖို့လိုတယ်အခုဒီယူရိုပမှာကတော့ inflammatory power disease ဆိုတဲ့ဟာပေါ့နော် Crohn နဲ့ ulcerative colitis တွေကအဲ့ဒီဝင်းလျှောပြီးတော့လာတယ်ဗမာပြည်မှာတော့အရင်တုန်းကနည်းတယ်ဒါပေမဲ့နောက်ပိုင်းတော့ process food တွေစားတာရယ်အနောက်နိုင်ငံတွေကအစားအသောက်တွေစားပြီးတော့လူနေမှုပုံစံပြောင်းသွားတော့လေအဲ့ဒီယောဂတွေလည်းတော်တော်များတယ်လို့ဗမာပြည်က gastroenterologist တွေကပြောပါတယ်အဲ့ခါကျတော့အဲ့ဒါလည်းသေချာစစ်ဆေးရမယ်အဲ့ဒီယောဂဖြစ်တဲ့လူတွေကတော့ပေါ့နော်6လတစ်နှစ်ဆက်ပြီးတော့ဝင်းလျှောနေကြတော့တာပဲပေါ့နော်အဲတချို့လူတွေကျတော့လည်းဘာယောဂမှမရှိပဲနဲ့လဲ stress များရင်အလုပ်များရင်အစားအသောက်မမှန်ပဲနဲ့ဝင်းလျှောတာတွေလည်းရှိတယ်ခုနလိုမျိုးဝင်းလျှောတဲ့ဝိညာခံစားနေရပြီဆိုလို့ရှိရင်ဟိုဘလို့အခါမျိုးမှာဒီဆရာဝန်စီမှာအရေးပေါ်ပြတင်ပါတယ်ပထမဆုံးအပိုင်းပြောသွားတယ်ယောဂပိုးချောက်ဖြစ်တဲ့ဝင်းရှော့တာကိုပြန်ယူမယ်နော်သူတို့ကဟိုပေါ့နော်ရုတ်တရက်ဖြစ်လာတာပေါ့ငကူကဘာမှဟိုလက္ခဏာချိုးပြတာမရှိဘူးဝန်းရလည်းမှန်နေရကနေပြီးတော့ရုတ်တရက်ဝင်းကအများကြီးရှော့လာတယ်အဲနောက်ကြည့်လိုက်မယ်ဆိုရင်သူတို့ကပြန်ထွက်ပြီးတော့အစားအသောက်တွေစားတာမျိုးတို့နောက်ကိုယ်အိမ်ထဲမှာကိုယ်ပေါက်ဝင်ကျင်ရလူတွေဝင်းရှောင်းနေတာမျိုးတို့ရှိရင်လည်းရှိမယ်အဲ့တော့ကိုကဒါယောဂပိုးချောင်းမလို့ဖြစ်တယ်လို့ဒါယူဆမယ်ဆိုလို့ရှိရင်ကိုကြည့်ရမယ်အဲ့ဒီလူမျိုးတွေဆိုရင်ဘယ်ချိန်မှဆရာဝန်စီသွားသင့်လဲဆိုရင်ဟိုပေါ့ကိုကဝင်းရအထောက်လျှောက်ကြီးတနေ့ကိုအချိန်ကြီးက9ခါ10ခါတည်းပိုးသွားနေတယ်အိမ်သားကထားလိုက်တာနဲ့တပြိုင်နက်တည်းလူကလည်းမူးလာတယ်ဆိုရင်တော့ကိုခန္ဓာကိုယ်ထဲမှာblood pressure ကိုမထိန်းနိုင်ဘူးရေဓာတ်ကလည်းလုံလောက်အောင်ရှိတော့ဘူးဆိုရင်ဒါဆရာဝန်စီသွားတွေ့သင့်နေပြီအဲနောက်တစ်ခုကဝင်းရှော့ရင်းနဲ့
ဝင်းစောနေတဲ့လူတယောက်မှာကိုယ်ပူချိန်တက်ရင်ပေါ့နော်အဖျားရှိရင်လည်းဒါဆရာဝန်စီမှာတွေ့တဲ့နဲ့အဲနောက်တစ်ခုက bike ကအရန်အောင့်မယ်ဆိုလို့ရှိရင်လည်းဒါလည်းအရေးတကြီးဆရာဝန်စီကိုသွားတွေ့မဲ့ထဲမှာရှိတယ်။နောက်ဝင်းသွားရင်လည်းသွေးပါတယ်ဆိုရင်လည်းဒါကယောဂပူပါပေါ့နော်ကိုယ့်ရဲ့အစာရည်နံရံတွေကိုထွင်းဖောက်ပြီးတော့ဝင်နေတယ်။ဟိုကိုယ့်ရဲ့ဦးနံရံတွေကိုပေါ့နော်ထွင်းဖောက်ပြီးတော့ဝင်နေတယ်ဆိုတာသိသာတယ်ဆိုတော့အဲ့ဒီအချိန်မျိုးမှာဆရာဝန်စီသွားတွေ့ရမယ်နော်။ antibiotics ပိုသက်ဆေးတွေကြောင့်ဒီဝန်းရှောတာတွေလည်းဖြစ်တတ်တယ်လို့ဟိုသိရပါတယ်အဲ့ဒါရောဟုတ်ပါလားဟုတ်ပါတယ်ဒါကလေတော်တော်အရေးကြီးတဲ့အထက်မှာလည်းပါတယ်ဒီ antibiotic ပိုသက်ဆေးတွေကိုမလိုအပ်ရင်မသောက်သင့်ဘူးအမအစပြောတဲ့အထက်မှာလို့ပဲကိုယ်ခန္ဓာကိုယ်ထဲမှာ bacteria ပိုးတွေကကြေပေါင်းများစွာနေကြတာအဲ့ဒီထက်မှာမှဒီကိုယ်သောက်လိုက်တဲ့ပိုးသက်ဆေးတွေကကိုယ်ခန္ဓာကိုယ်အတွက်တကယ်လိုအပ်တဲ့ကောင်းတဲ့ bacteria လေးတွေကိုတပ်ပစ်လိုက်တာအဲ့ခါကျတော့ဟိုမကောင်းတဲ့ bacteria ပေါ့နော်အထူးသဖြင့်ဒီဆေးရုံတွေမှာအများကြီးတွေ့တယ် cross stridium diffusi ဆိုတဲ့အဲ့ဒီ bacteria အမျိုးကအများကြီးပွားလာပြီးတဲ့ခါကျရင်ဝင်းရှောတာတော်တော်လေးဆိုးတယ်ဝင်းရှောတာအပြင်မှာဒီဥမကြီးရဲ့နံရံသူကဒုက္ခပေးတာအဲ့ခါကျတော့အဲ့ဒီဥမကြီးရဲ့နံရံမှာတော်တော်ဟိုပေါ့ထိခိုက်မှုတွေဖြစ်ပြီးတဲ့ခါကျရင်ဥပေါက်ပြီးတော့လဲသေးကြတာတွေလည်းများတယ်ထိထိရောက်ရောက်မကုဘူးဆိုလို့ရှိရင်ဒီယောဂနာတာရှိလည်းဖြစ်တယ်နောက်ပြန်ပြန်ပြီးတော့လည်းဖြစ်တယ်ဥပေါက်တာတွေလည်းဖြစ်တယ်သေနှုံးလည်းအရန်မြင့်တယ်ငါတို့ပမာပြမှာဆိုရင်ဟိုပိုးသက်ဆေးတွေကလွယ်လွယ်ကူကူနဲ့အဝယ်လို့လည်းရတယ်လူတွေကလည်းတောက်ကြတာပေါ့နော်မလိုအပ်ရင်တော့လည်းမတောက်တာကောင်းတယ်တခါတလေယောဂပိုးကကိုယ်ခန္ဓာကိုယ်ကခုခံအာစနစ်ကသူတို့ကိုတိုက်သွားမှာပဲတော်ုံတန်ုံချောင်းဆိုးတာနှာစီးတာကအစဒီပိုးသက်ဆေးတွေတောက်နေတယ်ဆိုတာတော့မဖြစ်သင့်ဘူးအဲအဲ့လိုမျိုးဆေးကိုစနစ်တကျတောက်ပြီးလို့ရှိရင်ပိုးသက်ဆေးတွေတောက်ပြီးလို့ဒီဝင်းရှောတယ်ဆိုလို့ရှိရင်လည်းဆရာဝင်နဲ့မြန်မြန်သွားပြီးတော့ပြပြီးတော့လိုအပ်တာကိုလုပ်တင်တယ်အထူးသဖြင့်တော့အသက်ကြီးတဲ့လူတွေနာတာရှိယောဂရှိတဲ့လူတွေသူတို့ရဲ့ဟိုခုခံအားစနစ်မကောင်းတဲ့လူတွေမှာဆိုဖြစ်တာပုံများတယ်အဲ့လိုမျိုးလူတွေကတော့အထူးသတိထားသင့်ပါတယ်ဟုတ်ကဲ့ဟိုဝန်းနဲ့ပတ်သက်ပြီးတော့ပဲဥမာကြီးကန်ဆာကလည်းလူတွေမှာအဖြစ်များတယ်လို့သိရပါတယ်အဲ့တော့ဥမာကြီးကန်ဆာဖြစ်နေပြီဆိုတာရောဘယ်လိုလက္ခဏာတွေနဲ့သိနိုင်ပါလဲယောဂလက္ခဏာကတော့ဥမာကြီးရဲ့ဘယ်နေရာမှာဖြစ်လဲဆိုတဲ့ပုံမှန်မှုတီးပါတယ်ဥမာကြီးရဲ့ညာဘက်အချမ်းမှာဖြစ်တယ်ဆိုလို့ရှိရင်လူကဟိုစောစောစီးစီးတော့မသိနိုင်ဘူးဒါပေမဲ့ဘယ်လိုကန်ဆာမျိုးမဆိုဖြစ်တယ်ဆိုလို့ရှိရင်ကိုယ်လေးချင်းယော့ကျသွားမယ်နောက်ပြီးတော့သွေးအားနည်းတဲ့ယောဂလက္ခဏာတွေရှိမယ်မူတယ်နေလို့မကောင်းဘူးအဲ့လိုမျိုးတွေဖြစ်မယ်တခါတလေအဖျားတွေရှိနိုင်တယ်ပေါ့နော်ဒီလို general လက္ခဏာတွေနဲ့လာတာများတယ်ဒါပေမဲ့ဒီ transfer ကိုလုံးလို့ပြောတဲ့ဒီဘိုက်ရဲ့အလဲကနေပြီးတော့ဖြတ်ဟိုဥမကြီးကဘိုက်ကိုဖြတ်ပြီးတော့သွားတဲ့အချိန်မှာဖြစ်တဲ့ဟာရဲ့ဘယ်ဘက်ချမ်းမှာပေါ့နော်ဥမကြီးကနေပြီးတော့စအိုဝါထိသွားတဲ့အပိုင်းဥမာရဲ့အဲ့လိုမျိုးဖြစ်နေတဲ့အခါမှာဆိုလို့ရှိရင်တော့ဥပိတ်တာလည်းဖြစ်နိုင်တယ်ဥမကြီးကင်ဆာကလေအဖြစ်များတာဘယ်ဘက်ချမ်းမှာဖြစ်တာပို့ပြီးတော့များရတယ်အဲ့တော့လူတွေကဝင်းချုပ်ပြီးတော့လည်းလာနိုင်တယ်ဝင်းသွားရင်သွေးတွေပါပြီးတော့သူတို့ဆပြီးတော့တတိထားမိတဲ့လူမျိုးတွေလည်းရှိတယ်နောက်ဘိုက်အောင်ဘိုက်နာပြီးတော့လည်းလာနိုင်တယ်အဲ့တော့ကိုယ်မှာဝင်းကသွေးပါတယ်ဆိုလို့ရှိရင်တော့ဒါကကိုယ်ကတတိထားမှာပေါ့နော်ဒါပေမဲ့ဘယ်နေရာမှာပဲဖြစ်ဖြစ်ကိုယ်လေးချင်းယော့သွားတာရယ်နောက်ဟိုပေါ့နော်သွေးအားနည်းတာရယ်ဆိုလို့ရှိရင်အမတို့ကပထမဆုံးစဉ်းစားတာဒါဥမကြီးမှာဖြစ်တယ်ကန်ဆာဖြစ်မလားပေါ့နော်နောက်အရေးကြီးတာဝင်းမှန်နေတဲ့လူတစ်ယောက်ကဝင်းချုပ်လာရင်ဖြစ်ဖြစ်ဝင်းအများကြီးခါများစွာသွားနေရင်ဖြစ်ဖြစ်ဒါကလည်းဒါဥမကြီးကန်ဆာဖြစ်တယ်လို့ပြောလို့ရနိုင်တယ်အဲ့တော့ဒီဥမာကြီးကင်ဆာရောဘာကြောင့်ဖြစ်ရတာပါလဲဒီဥမာကြီးကင်ဆာဖြစ်စေတဲ့အကြောင်းရင်းတွေရောဘာတွေပါလဲကင်ဆာဖြစ်စေတဲ့အကြောင်းရင်းတွေကတော့ပုံမှန်အားဖြစ်တော့နော်ဗီဇာနဲ့ပတ်ဝန်းကျင်ပေါ့နော်သူတို့ကမျိုးရိုးဗီဇာထဲမှာဒီကင်ဆာဖြစ်ဖို့ပါလာတယ်ဆိုလို့ရှင်အဲ့လိုလူမျိုးတွေကပို့ပြီးတော့ဖြစ်ဖို့များတယ်အဲ့ခါကျတော့ကိုကဘယ်လိုသိမလဲဆိုရင်ကိုရဲ့ဖိုးဖွားမိဘတွေကိုရဲ့မောင်နှမအရင်တဝိုင်းခွဲမောင်နှမအထိပေါ့နော်အဲ့မှာဥမကြီးကင်ဆာဖြစ်တယ်ဆိုလို့ရှင်ဒါကဖြစ်နိုင်ခြေကနည်းနည်းပိုများတယ်အဲနောက်တစ်ခုကတချို့လူတွေကဘိုက်ထဲမှာအလုံးတွေအကျိတ်တွေဟိုအစာလမ်းဒီမှန်ပြောင်းကြည့်ရင်လည်းမြင်ထားဖူးတဲ့လူတွေဆိုအမတို့ကပုံမှန်ခေါ်ကြည့်တယ်ဘာလို့ဆိုဒီလိုလူမျိုးတွေမှာဆိုလို့ရှိရင်ကင်ဆာဖြစ်နိုင်တဲ့ chance ကပိုများလို့နောက်တစ်ခုကကျတော့ချို့ပေါ့နော်ဒီစီးချို့ရှိတဲ့လူတွေအဲသူတို့ကလည်းဖြစ်တာများတယ်ဆေးလေးတောက်အရက်တောက်တဲ့လူတွေကလည်းဖြစ်တာများတယ်အဲအရက်နဲ့ဆေးလေးကတော့သူတို့က
ထွက်လာတဲ့စိတ်တွေကဒီဥမကြီးထဲမှာနေပြီးတော့တောက်လျှောက်ဒုက္ခပေးနေတာအဲ့လိုမျိုးဆိုတော့သူတို့ကတိတိသာသာတခြားလူတွေထက်ဥမကြီးကင်ဆာဖြစ်တာပိုများတယ်။နောက်အစာအသောက်ပေါ့နော်အစာအသောက်ကိုဖိုက်ဘာတွေကိုသိပ်မစားဘူး။ဟိုအကင်တွေတို့အသားတွေတို့အဆီများတဲ့ဟာတွေတို့စားတယ်ဆိုလို့ရှိရင်ဝင်းကလည်းမမှန်သလိုအဲ့ဒီဝင်းတွေကဥမကြီးထဲမှာနေပြီးတော့ဒီဥမကြီးကိုဒုက္ခပေးတဲ့အစိတ်တွေထွက်လာပြီးတဲ့ခါကျရင်ဥမကြီးကင်ဆာဖြစ်တယ်။အဲ့တော့အဓိကတော့အဲ့ဒီအကြောင်းကြီးပေါ့နော်ဒီဥမာကြီးကင်ဆာယောဂါကိုကာဝင်နိုင်ဖို့ဆိုလို့ရှိရင်ဘာတွေလုပ်သင့်ပါလဲအခု UK နဲ့ဟိုအနောက်တိုင်းနိုင်ငံတွေပေါ့နော်ဖွံ့ဖြိုးပြီးတဲ့နိုင်ငံတွေမှာတော့မတို့ကအသက်50ကျော်ရင်လူတိုင်းကိုဝင်းထဲမှာသွေးပါလာဆိုပြီးတော့စစ်တာကိုလုပ်တယ်သွေးပါရဆိုလို့ရှိရင်စာလန်းချောင်းမှန်ပြောင်းကြည့်တာပေါ့နော် colonoscopy ဆိုပြီးတော့ဒီဥမကြီးကိုဟိုစာ endoscopy နဲ့ကြည့်ပြီးတဲ့ခါကျရင်ကင်ဆာဖြစ်နိုင်တဲ့အခြေအနေမျိုးတွေရှိတယ်ဆိုလို့ရှိရင်အမတို့ကဆော့စီးစစ်ဆေးပြီးတော့အလိုအပ်တာတွေကိုလုပ်ပေးတယ်ဒါပေမဲ့အမတို့ဗမာပြည်ကျတော့ဟိုဒါမျိုးကမရှိသေးဘူးပေါ့နော်အဲမရှိသေးတဲ့ခါကျတော့ကိုယ်တိုင်ကပဲဘယ်အခြေအနေမျိုးမှာဆရာဝန်ကိုသွားပြီးတော့တိုင်ပင်သင့်လဲဆိုတာကတော့သိထားရင်ကောင်းမယ်အကယ်၍ကိုကအလေးချိန်ညော့လာတယ်နောက်သွေးအားလည်းနည်းတယ်အထူးသဖြင့်အဝေးဆုံးပြီးတဲ့အမျိုးသမီးတွေသွေးအားနည်းမယ်။နောက်ဝင်းမှန်တဲ့လူတစ်ယောက်ကအဖြစ်ဖြစ်နဲ့ဝင်းရမမှန်ပဲဖြစ်လာမယ်။သူတို့ကဝင်းရှော့ရင်ရှော့မယ်ဝင်းချုံရင်ချုံမယ်။နောက်သွေးတွေလည်းပါမယ်ဆိုလို့ရှိရင်တော့ဒါ4 5 6လလောက်မတက်သာဘူးဆိုလို့ရှိရင်တော့ဒါဆရာဝန်သွားပြီးတော့ပြပြီးတော့ပြောင်းကြည့်ဖို့နည်းနည်းတိုင်ပင်သင့်တယ်။နောက်အရေးကြီးတာဒီဥမကြီးကင်ဆာကိုကာကွယ်ခြင်းကိုယ့်ရဲ့အနေထိုင်ကိုယ့်အစားအသောက်ပုံစံကိုဟိုငယ်ငယ်ကတည်းကနေပြီးတော့ကျိုးဟိုပြောင်းထားတဲ့အရက်မတော့နဲ့ဆေးလေးမတော့နဲ့ဒါတွေကထပ်ပြောတာလေဘဲကင်ဆာမျိုးစားမဆိုတာပို့ပြီးတော့ဖြစ်စေနိုင်တော့အဲ့ဒါကိုရှောင်နိုင်ရင်အကောင်းဆုံးပဲနောက်ဥမကြီးကင်ဆာကိုအဓိကဖြစ်စေတဲ့အကြောင်းအရာဖြစ်တဲ့အကင်စားတာတို့အစီတွေတိတ်များတဲ့ဟာတွေစားတာတို့ဆိုလို့ရှိရင်လည်းအတက်နိုင်ဆုံးရှောင်တဲ့နောက်ဟင်းသီးဟိဘက်များများစားရမယ်အမြင့်တက်များတဲ့အစားအစာမျိုးတွေပေါ့နော်အချို့ချို့အသီးတွေဆိုလည်းလိမ္မော်သီးတို့လိုမျိုးသရက်သီးတို့လိုမျိုးဆိုအမြင့်တက်များတဲ့အဲ့ဒါမျိုးတွေကိုလည်းစားရမယ်နောက်ဝင်းမချုပ်အောင်လည်းနေရမယ်ဒါဆိုရင်တော့ဥမကြီးယောဂါကိုကာကွယ်နိုင်တာပေါ့နော်နောက်ကိုယ်လက်လှုပ်ရှားမှုလည်းမှန်မှန်လုပ်ရမယ်နောက်တစ်ခုဝါတာပေါ့နော်ဝါတဲ့လူတွေစီးချိုယောဂါရှိတဲ့လူတွေကတော့ဥမကြီးကင်ဆာဖြစ်တာများတယ်အဲ့တော့စီးချိုလည်းကောင်းကောင်းထင်းရမယ်ကိုယ်လေးချိန်လည်းတတ်နိုင်သလောက်ပုံမှန်ဖြစ်အောင်ပေါ့နော်သတိထားပြီးတော့နေထိုင်ရမယ် UK နိုင်ငံကအသေးအစာအိမ်ဦးလန်းချောင်းနဲ့အထွေထွေယောဂအထုကုဆရာဝန်ကြီးဒေါက်တာဆွတ်ဆွတ်မြတ်ရှင်းပြခဲ့တာပါ BBC ကထုတ်လွှင့်နေတဲ့ကျန်းမာရေးရာ Health Matters အစီအစဉ်တွေကို BBC မြန်မာပိုင်းရဲ့ Facebook နဲ့ YouTube တို့မှာဝင်ကြည့်နိုင်ကြပါလိမ့်ရှင်